ဒါလည်းအပြီးတော်ပါဠိတော်မှာတော့ဘုရားကကြပါကဒီဖက်စိတ်ကရိယာစိတ်ယုတ်ဆိုတဲ့တရားကြတယ်သူလည်းအကုသိုလ်ကတော့သူကကံတရားပြောမဲ့ပါဠိတော်ကြီးကအပြာကကြတယ်ဘုရားရှင်မိညက်ဆုံးတော်တရားအဲ့မိမ့်ရတော့မတော်တရားဆိုတာပါလိမ့်မယ်လို့ဆိုတော့ဒီလိုမာရိယာပုဇာလေးရဟန်းတော်ကိုဝိမာန်ကိုမိမ့်မပါနာကဒီကမာရိယာပုဇာဆိုတာဆောသူတို့ကိတာတော့ဒီကျစ်တော့အလုံးမရှိဘူးလေ။ပေါ့ကောင်ကိုကြည့်ဘူးစဉ်းစားနေစဉ်းစားနေ။လောကကြီးကြောင့်စဉ်းစားနေပါလေ။ဟာ?မှန်ပါဗျာ။လောကကြီးကြောင့်စဉ်းစားပြီးတော့လောကကြီးဟာမြေကလားမြေကလား။လောကကြီးဟာအဆုံးရှိလားအဆုံးမရှိလား။စဉ်းစားဟာ?မှန်ပါဗျာ။အဲ့ဒီလိုဒီလောကလုံးဆုံးပြီးတော့လောကနဲ့ပတ်သက်တဲ့ဉာဏ်ရည်နဲ့သူကစဉ်းစားကြည့်။စဉ်းစားကြည့်ပြီးနောက်သူ့ကိုယ်သူဉာဏ်ကြည့်တယ်။ဉာဏ်ကြည့်လိုက်တဲ့အခါကျတော့သူ့ကိစ်အသက်ဆိုတာရှိတယ်။ဟမ်?မှန်ပါဗျာ။ဇီဝပေါ်ပြီးအသက်ကတော့ဒီပြည်လေးပဲအသက်ဆိုတာရှိပါတယ်ဟုတ်လား။အသက်ဆိုတာပြောလို့လည်းဖြစ်ပါတယ်နော်ပါဗျာမသိလို့လည်းဒီတော့ရှင်းတန်လို့ကြားနေတာဟာအဲ့သဘောပဲဟုတ်ပါရဲ့ဗျာအဲ့တော့ရုပ်သက်နာသက်လို့တော့နှမျိုးရှိတာပဲရုပ်သက်ကိုရုပ်ကြည့်ပြီးဒိဋ္ဌိခေါ်တယ်နာသက်ကိုနာသက်ကိုခေါ်တယ်အဲ့တော့ရုပ်သက်ကရုပ်နဲ့ရှိပါလို့ခေါ်တယ်ဒီမှာဒီဒိဋ္ဌိကဇီဝတရုပ်နာမ်ပဲဆိုတာကအေးစိတ်ပေါ့ဟမ်မှန်ပါလားအဲ့တော့ဒီဇီဝဟာခန္ဓာကိုယ်ဆိုတာကြီးကြတော့ဒီမျိုးစိနဲ့ဒီကြောင်မြင်နေရတယ်ဒီကာယကြီးကိုပြောတာနော်မှန်ပါလားဒီလိုလက်နဲ့တွန်းတက်လို့ရတယ်ကာယကြီးအဲ့ဒီကာယကြီးကဘာလဲဆိုတော့သရီရအဲ့တော့ဒီသရီရလို့ဆိုတဲ့ခန္ဓာကြီးနဲ့ဒီဇီဝလို့ဆိုတဲ့တခြားကဒါမှမဟုတ်ဘူးလေ။သူစဉ်းစားကြည့်တာနော်။မှန်ပါဗျာ။ဒါဇီဝံတံပရိကံ။ဉာဏ်ဉာဏ်ဇီဝံဉာဏ်ပရိကံ။ဒီကိုယ်ဒီပြန်အစက်လား။ဒါမှမဟုတ်ဘူးတဲ့ခန္ဓာကြီးတခြားကဒါဘောရဥပ္ပုစိန်တို့ဥစဉ်တို့မှာယုတ်စီဝိတဆိုတဲ့တရားကတော့ရှင်တာဇီဝံတာသရီနံတို့လက်ခံပါတယ်เนาะမှန်ပါဗျာယုတ်စီဝိတဆိုတဲ့တရားဥသေးသွားပြီဆိုရင်ယုတ်စီဝိတလည်းမရှိတော့ဘူးမှန်ပါဗျာရှိတော့ဗျာဒါပေမဲ့လို့ဥစဉ်တို့မှာဒီအဉ္ဉံဇီဝံအဉ္ဉံသရီနံဒီဟာလေးတူရှိပြီဗျာဒီလက်ခံတာကြီးอ่ะเนาะပါဗျာများအားဖြင့်လက်ခံထားကြတာဒီကဝိညာဉ်ဆိုတဲ့ဟာနဲ့နေပြာဆိုတဲ့ဟာကြီးကခန္ဓာကိုယ်နဲ့တခြားဒီပါဒီတော့ဆွတ်သွားလိမ့်ရတယ်ဆိုတော့သူအတူနေတဲ့နေတော့မှအတူတူနေတွဲခဲ့ပြီပဲလို့တစ်ချိန်မှာသူကတခြားခွတ်ထွက်သွားလိမ့်ရတယ်ဒီဘေးကိုရောက်ပါရောက်ပါဗျာအဲ့တော့ဒီပစ္စည်းဟာအဉ္ဉာဏ်ဒီဝါတခြားသရီးရတခြားလို့သုံးစိမ့်လို့စတာရှိတယ်နော်မှန်ပါဗျာဒါကြောင့်လည်းပဲဒီဇီဝဆိုတဲ့ဓမ္မတော့လက်ပြားလို့များသူညာဟုတ်လားသုံးရပါဗျာဝိညာဉ်လို့လည်းသုံးရတယ်ဝိညာဉ်လို့သုံးတဲ့နေရာမှာဒီညာမျိုးနဲ့စတာတဲ့နောက်ကနော်မှန်ပါဗျာဟုတ်ပါဗျာ
်ပါဗျာ။အဲဒီတော့ဒီမှာတော့နာကြီးနဲ့ရေးပါတယ်ဝိညာဏဝိညာဉ်ဒီတော့ဘုရားသခင်ဘာဝိညာဉ်နဲ့ဝိညာဉ်ဆိုတဲ့ဟာကတော့မြင်သဘောလေးပါလာနော်ပါဗျာ။မပြတ်နိုင်တဲ့သဘောတရားလေးပါလာတယ်။ဒီဝိညာဉ်လေးဟာဘဝဆက်တိုင်းသွားလာနေတယ်။သူဒီပင်ဘဝကိုဆောင်းပြီးတော့သွားလာနေတယ်။သူဒီပင်ခံစားရဘူးခံစားရပြောစရာရှိပြောရဲဝရောဝရီရောနော်ပါဗျာဝရောဝရီရောပြောစရာရှိနေပြောတယ်ခံစားစရာရှိနေခံစားတယ်တတရကလျာဏဘာဝကံတံကာမနာပိတံဝိသေတိလူသားရှိတော့ဦးဇုံမှာဆွန့်တွပြီးတွေ့ကြရတာဘုရားဘုရားသူများကောင်းအောင်နော်ဒီကနေပြီးတော့အားပေးလိုက်ရတယ်မလားလို့ဇီဝကိုပါဗျာအမြတ်အမြတ်ဟေးလို့ဆိုတော့ဘုရားကောင်းမှုလေးကသူကယူပြီးတော့ဘုရားမှာအားရှောင်လုပ်သွားတာအာဥစဉ်တို့ယူထားတဲ့ဟာလေးဆိုတဲ့အများအားဖြင့်ပြောတာတော့ဥစဉ်ဟိုဥစဉ်တို့ယူထားတယ်ဆိုတာကဥစဉ်တွေကြီးယူထားတယ်လို့ပြောတာမဟုတ်ဘူးမှန်ပါဗျာဥစဉ်တို့ဆိုတဲ့သကလုံးကဗုဒ္ဓဘာသာအားလုံးကိုပူဇော်ပြီးပြောထားတာနော်မှန်ပါဗျာဥစဉ်တွေယူတယ်လို့ဥစဉ်ကဆွဆွဲနေတာအဲ့ဒါလို့အများအားဖြင့်ယူထားကြတယ်အဉ္ဉာဏ်စီဝံအဉ္ဉာဏ်တရိယာဆိုတဲ့ဟာလေးတပိုင်းလက်ခံနန်းစပိတာပါဤတရီရနဲ့နန်းစပိတာတခြားစီပဲနော်မှန်ပါဗျာတန်းစီဝန်တာတရီရရုပ်စီဝိတာနဲ့တရီရတော့တူတူပဲအဲဒီမှာလက်ခံတာဟုတ်လားဘုရားကဘာပြောသလဲဆိုတော့ဘုရားကတော့မပြောဘူးလေနော်မှန်ပါဗျာဘုရားဓာရီကိုငါမဟောဘူးမာလူကျဗုဒ္ဓလည်းကြိုးသိကြိုးသိတဲ့အတွက် तू ကဘာလုပ်ရှင်တော်ဗုဒ္ဓကိုရှင်တော်ဗုဒ္ဓမကြည့်ဘူးလို့ပြောတယ်အဲ့တော့ဒီမပြေဘူးလို့သူပြောထားတဲ့ဟာကြီးသူကလည်းသိချင်နေတာဟုတ်တယ်နော်မှန်ပါဗျာသူကောင်းနေမလဲတန်မြတ်ကြီးကပေါ်လို့ရိုက်တာဒါသိချင်သိချင်တော့မပြေလို့ရှိရင်တော့ငါဒီဘက်မှာအကျဉ်းဘုရားအကြံကံပဲကိစ္စနော်မှန်ပါဗျာရှင်တော့ဖြင့်ဆက်ပြီးတော့ဘုရားရှင်ရဲ့သာသနာတော်မှာဆက်ကျင့်သုံးမယ်အခုဒီရွေးချယ်ကလေးနဲ့ဘုရားသွားမယ်အချက်ဆယ်ချက်ရှိရင်ဟာမှန်ပါဗျာသတ္တောလောကောအတ္တတောလောကောအန္တဝါလောကောအနန္တဝါလောကောဒီချက်နော်မှန်ပါဗျာတန်ဇီဝံတန်ဇီတံအညာဇီဝံအညာတိတံလောကနဲ့ပတ်သက်ပြီးတော့၄ချက်ဇီဝအာတာနဲ့ပတ်သက်ပြီးတော့မြည့်ရဲ့နော်တတ္တနဲ့ပတ်သက်ပြီးတော့သထာကတောဟောတိပရမရဏသထာကတောနာဟောတိပရမရဏတတ္တဝါပြီးပြီးတော့ဖြစ်တယ်လားတတ္တဝါပြီးပြီးတော့မဖြစ်ဘူးလားသထာကတောဟောတိသနာဟောတိသပရမရဏဒီကအဲ့ညာမျိုးကြီးကြတော့ဟုတ်လားမှန်ပါဗျာဖြစ်တည်တည်မဟုတ်မဖြစ်တည်တည်မဟုတ်လားနာသဟောတိဆိုတော့ဖြစ်ရောညာဘုရားနော်မှန်ပါဗျာနောက်တစ်ချက်ရှိသေးတယ်တော်ဘာသာပြန်မှုဖြစ်တယ်ဟာအဲ့တော့သတ္တဝါဟာပေပြီးနောက်ဖြစ်သလားဒါမှမဟုတ်မဖြစ်ဘူးလားဖြစ်တာလည်းဟုတ်မဖြစ်တာလည်းဟုတ်လားဖြစ်တာမဟုတ်မဖြစ်တာမဟုတ်လားသတိကနော်ဟုတ်ပါဗျာသတ္တဝါနဲ့ပတ်သက်ပြီးတော့အချက်လေးချက်လောကကြီးနဲ့ပတ်သက်ပြီးတော့အချက်လေးချက်အတ္တနဲ့ပတ်သက်ပြီးတော့အချက်လေးချက်အချက်ပေါင်း၁၀ချက်ရှိနော်ပါဗျာအဲ့ဒီအချက်ပေါင်းစင်တာဘုရားဘုရားရှင်မဖြေဘူးလို့ပြောထားတယ်ဟာပါဗျာတကယ်နော်ဒီအကြောင်းကြီးကိုဘယ်သူမေးနေသူမဖြေဘူးဘုဒ္ဓဆိုင်တဲ့ဥစဉ်တို့မှာအခြေရှိစိတ်ဖြစ်နေတယ်မဟုတ်လားပါဗျာသတ္တကတော်ဆိုတာသတ္တကတ္တဆိုတဲ့ဟာကိုသူကလို့ဒီဘယ်ဘုရားလို့ဘာသာပြန်တာလေးရှိတယ်နော်ပါဗျာတခါတော့ငါဘုရားကြီးဆိုရဲဟာရှင်ကတော့တတ္ထာကတော့ရှင်ဘုရားကြီးရှင်ဘုရားတို့ကလူလာချင်းကောင်းတော့ဘုရားဆိုပါဘုရားတတ္ထာကတော့ကိုအဲ့ဒီရှင်ရဲ့ဘာသာပြန်တယ်နော်ပါဗျာဒီမှာတတ္ထာကတ္တကသေလို့ကြီးသတ္တဝါကိုပြောတာနော်သတ္တဝါဟောဖို့ဒီကမှာသတ္တဝါတတ္ထာကတ္တတတ္ထာကတ္တအဲ့တော့သတ္တဝါဆိုတော့ဘုရားတို့ယဟန္တာတို့နဲ့ကောင်းသူတို့
大妈大多这个罢了。毕竟呢，你大多不会不会匹配的了。要在哪里啊？你说这一路，你从你家路，你路这样，你家路，你看人家那个在哪里，搞你为难啊？妈的啊！马上问哪里是说湖北端的哪里是的，端呀嘛叫他的是你家的呀？哎，到搞那别的那问哪了？湖北湖北路嘛，阿姑也是啊。那位湖北湖北路啊，本地某位阿姑看来也是啊，对。好，说哎，再见，这切青我读啊。马路家后边，你信不信？老家有棉的啦，老家有棉人，棉的路批发棉嘛，棉人嘛，棉布的批发的呀。没对人嘞，没对物的多，悠悠哒哒飘着木啊的，喏。为了叫我们老百姓，那也有点价格。没对人嘞，没对物都信不信？批着木的呀。哎呀，车间都不没有了，哎呀，这边嘛，便宜了不少，一大的拿了，没见着，大的拿到的没见着，都快没，不然那我一般价，啊，不然那就是大的拿到的嘛，进不着，阿头看你来太难，我不然那就是，啊，我一般价就是秋运多的，跑偏多的，错多的，不然那我一般价，大的拿到的嘛，错多的，我都快的。八大变了，啊！你若不然那违反的，如果没有，你说就，搞不下心了，丢人，马路加不加？那没老家一面的，所以叫不着没。再讲没，大的那罗的，哪个娃，姑娘为嘛？那考察了没？哈哈！哎呦，你干啥的？你过来啊！马路家不打了，不要么皮嘛的，你看嘞，今年马路不皮，啊？不要，伢个到车间去，你过来来滴滴家家，这怎么没事的？啊？这是咱马路家不打，手干是吧？没什么意思。要的那个，哎，不要么皮不皮的啥？阿罗哈，不是罗哈，皮有细，可是皮皮他妈的没的，啊？细的嘞，他都挖回皮了。去对的呀，啊，好啦，去对的，去对的。一年只用一年的两遍，未必可以看那个西瓜的特多的，啊。但是用当地的人有的味道了，他看的比我的看那个，他们那些味道上的是我的压力呀。看那个碗里特多的，一年只用一年的两遍，都是这个，啊。好啊，对啊。你比那，那你习惯了，看那锅你做出来的，看那锅那习惯的，它差的吧？那个那里就是不要么皮粉的锅锅，皮压它下来，哦。好的啊。锅锅压它的，就是不要么，皮骨都不要皮的，是吧？哎，妈妈不要紧啊，啊，掉的，那里叫不干，那里就是南北地干啥的，不吃老火，他妈的比较有锅呢，啊。妈妈的啊。他比呀，我呀，我妈就。别像马路啊，没得，这个北京不哈那样，大多会是不认识这些干啥牛的，啊？哎，干啥啥牛的？咦，到底要乌鸦乌马多？乌鸦老虎在马家哇？哎呀，咦，马路家不在电影嘛？伢叔你的叔，好啦，电影嘛，伢叔你的叔。哎，你呀，别的不顾哈，牛篱笆的个，喂，牛个别的嘞，因为农民嘛，那个嘛，牛篱笆不是搞不着啦。那嘛的啊。我们那为啥都在看这件事？牛篱笆不是，印度嘛叫做喂鸡的吃的，说印度啊哪里都不出了的鸡，牛篱笆、山篱笆是吧？闻哪里啊？那嘛的啊。那个牛篱笆的个，我们那个别的，看这件事，都不要了。为啥个地方啊？啊，棉麻那个是弄，雷德玛西个地方啦，瑞德个地方啦，喏，这哪个个地方啦？啥地方没了？那个路子没你就是，哎，你没过没呀？棉麻路把我堵住是，哎，你这种边上的谁出的？都，哎呦，家里。
မှားတယ်ဟာဘာလို့တကူနဲ့တကောမာလူပြက်ပြပေါ့ကြပါမရဖြစ်ခင်ပြဿနာကြီးတော့ရွက်တိုက်နေတာဟုတ်လားမှားပါဗျာမရပြေးနေတာမဖြစ်သေးတဲ့ကိစ္စတွေကိုလှမ်းပြီးစဉ်းစားတယ်တနည်းအားဖြင့်တော့ကိုချရမယ့်ဒုတိယခြေရာနေရာကိုမကြည့်ပဲနဲ့ဘိုးတမျိုးတစ်ခေါက်ကြီးလှမ်းကြည့်နေတော့ဒုတိယခြေလမ်းလေးချားမယ်ချမယ့်နေရာကစောင့်နေတဲ့မွေကိုဘယ်မှာလို့သူကမမြင်လို့ရှိနေမှာပါဗျာပုံစံလေးကြည့်ခြေလမ်းချတော့မယ့်အဲ့ဒီနေရာမလို့ရှိနေတယ်အဲ့ဒီဟာကိုဒီတိုင်းနော်မှာပါဗျာဟိုးအဝေးကိုခေါင်းကြီးမော့ပြီးမေးကြီးမဲ့ပြီးကြည့်နေတဲ့အတွက်အောက်ကမွေကိုဘယ်မှာလို့သူကမမြင်ဘူးမာရိကျပုံစံဝေးလန့်ကြည့်နေအောင်ဘုရားပြောတယ်နော်မှာပါဗျာခန္ဓာကိုယ်ကိုပြန်ကြည့်လိုက်ပါသိမှာများစုနော်ရာဂများဒေါသများမောဟများဒါမှမဟုတ်ပြီးဒီသာဆုံးဆေပါများဆယ်ပြီနော်မှန်ပါဗျာပါရောစဉ်ဆိုလည်းများစဉ်ဘူးဂန္ဓဆိုများလေးနဲ့စသည်ဖြင့်ပြင်းညိုပဋိစ္စဟိုပြင်းညိုသမုတ်စည်းပိုင်းကလာတဲ့အကုသလသင်္ဃဟကလာတဲ့ဟာတွေပို့ပြီးပုံမျှကြီးရဲ့အဲ့ဒါနော်မှန်ပါဗျာစုလက်ဆံညင်ထဲမှာအဲ့ဒါကိုရက်ရှိနေပြီကိုယ်ကပြစ်လာမျိုးရဲကပြစ်လာသူလည်းလူကပြစ်လာနဲ့မဲနေလို့ရှိရင်ပြားစိတ်တက်ပြီးပြင်းပြေဝရတာရှိတော့တယ်ဒါပြောတာဗျာနော်မှန်ပါဗျာအဲ့တော့အရေးကြီးတာကဘာလဲဒီမြားကိုတုတ်ပါချက်ချင်းမြားပြစ်တယ်ကိုလိုက်စုံလားမနေပါနဲ့သင်ခန္ဓာမှာမြားစုနေဘယ်မြားလဲခြုံပြောရင်တော့သမှုရိယနဲ့ဒုက္ခမြားလဲနော်မှန်ပါဗျာဒီဒီတဲ့ဒီပြဿနာနဲ့နော်သမုဒိယနဲ့ဒုက္ခများစုနေတယ်တိအားကတော့ခံရတာဒုက္ခကိုပရိဒိဝါကိုဒုက္ခကိုဒေါမနသတို့နော်လောကကြီးမှာနေနေရတဲ့အမြဲတမ်းဆိုရင်နေရာတွေနဲ့တွေ့နေရတယ်ကုပွဲနေရာတွေနဲ့တွေ့နေရတယ်ကြောက်ကြနေရာတွေနဲ့တွေ့နေရတယ်တောင်းတနေရာတွေနဲ့တွေ့နေရတယ်နော်အဲ့ဒါတော့တွေ့နေရတဲ့အတွက်စိတ်ကလေးငြိမ်ငြိမ်မနေရဘူးညာကလေးငြိမ်ငြိမ်မနေရဘူးဆိုတဲ့ဟာမျိုးဟုတ်လားအဲ့တော့အမြဲတမ်းဒီစိတ်ကလေးလှုပ်ရှားနေရတယ်စိတ်ရဲ့လှုပ်ရှားခြင်းဆိုတဲ့ဒုက္ခငြိမ်းရတယ်လို့ပဲမရှိဘူးဒီစိတ်ကလေးဟာဒီဒေါသနေရအာယုံပေါ်တင်ထားလိုက်ရလောဘနေရအာယုံပေါ်တင်ထားလိုက်ရမောဟနေရအာယုံပေါ်တင်ထားလိုက်ရကျွန်တော်တို့လူစိတ်ကလေးနော်မှန်ပါဗျာလောဘဖြစ်စရာပစ္စည်းတွေနောက်လိုက်တယ်ဒါလောဘနေရအာယုံခေါ်တာပဲနော်ဒေါသနေရဒေါသမိတ်ကလိုက်တယ်ဘောရနေအောင်တော့လိုက်နေတယ်ပေါ့နော်မှန်ပါဗျာအဲဒီကနေဆက်ပြောလိုက်တော့မာနာဖြစ်စရာအာယုန်နည်းနဲ့တွေ့ရင်အိတ်တာဖြစ်စရာအာယုန်နည်းနဲ့တွေ့ရင်မြစ်စီရဖြစ်စရာအာယုန်နည်းနဲ့တွေ့ရင်နော်ပုပ္ပုစဖြစ်စရာအာယုန်နည်းနဲ့တွေ့အဲ့လိုအာယုန်နည်းနဲ့ကြီးတွေ့တော့ဒီစိတ်ကြီးကဒီအာယုန်နည်းနောက်ကြည့်လိုက်နေရတယ်ကွာဘယ်မှာငြိမ်းချမ်းမှုရှိတယ်ငြေရန်လောင်းငြေရန်ပူးနေဘသူကလိုက်ခိုင်းတာလည်းဆိုတော့အဝိဇ္ဇာကဏဝေဒိနာဒွေးမူကဏဝေဒိပြပါနေတာနဲ့အဝိဇ္ဇာလိုက်ခိုင်းနော်မှန်ပါဗျာအဲ့တော့တဏှာနဲ့အဝိဇ္ဇာနဲ့တွဲပြီးတော့လိုက်နေတဲ့စိတ်ကလေးငြိမ်းငြိမ်းစိတ်နေမနေရလို့ဒုက္ခမင်းရောရောနဲ့ညှားစူးနေတာပဲဟုတ်တယ်အဲ့ဒီညှားနှုတ်ပါပြီးပြီးနောက်ဘာဖြစ်အောင်မလဲပြီးပြီးနောက်မဖြစ်တော့ဘူးလားနော်ဘုရားဥဒ္ဓစိတ်တို့ဟာလိုက်ပြီးသွန်းတော့ရတဲ့ကိစ္စလေးတွေအကုန်ခါခံနေရတာရှိနေမလားတော့ရှိပါရဲ့ဗျာညောလူညောနေနော်မှန်ပါဗျာဟိုဦးမင်းညကဆရာတော်ရှိနေကျွန်တော်မူသွားတဲ့ဆရာတော်ကြီးသူကဘာပြောလဲဆိုတော့ဘုံနေဥပ္ပေရီရောက်လာပြီဆိုရင်သူမြန်မှန်းသားနဲ့ဒီရောက်ပြောနေမီးလေညာအိမ်မဲလိုက်တာဘယ်မကြည့်မကြည့်ပုံမှာဂရိပါတပည့်စီကြီးနဲ့ဆိုတော့အနည်းဆုံးတော့အဲ့ဒါသုံးအောင်တို့တော့လာတော့တာပဲပြီးတော့ဟောနေเนาะတွဲပါလေသူတို့ကလုတ်သွားခြင်းလှန်ချလိုက်ဘုရားတို့ဟုတ်လားအမေတို့အဖေတို့နဲ့သားတို့သမီးတို့နဲ့လှန်လိုက်ဟာသူတို့ဒါသမားတို့သူတို့မပြတ်နိုင်ဘူးလားလုတ်နေရတယ်ဟုတ်လားပါပါလောက်တိုင်နေရတာအဲ့တော့မဆောင်မတိန်တာလို့အဲပတ်ဝန်းကျင်နဲ့မလွန်တာလို့တို့လောက်အောင်နေတယ်
လို့ပါအတိတဲတော့ဖောက်လိုက်နော်မှန်ပါဗျာမလုတ်ပြင်းဘူးဆိုတာဖောက်လိုက်လူမူရေးအရာတော့လူမူရေးအရာဆိုတာပေါဝန်ကျင်ဆိုတာရှိတယ်တော့ဖက်တယ်သကလုံးนี่အများကြီးပြောလာတာနော်မင်းတို့အလူလုံးကဂျင်းတယ်လည်းမချလိုက်ဘူးဟာဘူးဆိုရဲတာမဟုတ်ဘူးကျုပ်တို့ကလည်းအလူပြောက်အားမွေးရအောင်ခံရို့အဲ့ပေါ်ပေါ်ဝါကြီးတော့ငါဒီကြောင်းကထွက်တဲ့ရှိုးမြင့်ဆိုတဲ့အကောင်းအထည်အခုဒီပြောလို့မပြီးလေဘူးကတော့ခံနိုင်ရရှိပါလေနော်ဦးမြရလည်းမေးဟိကောင်ဦးမြရမေးရေသက်ချအောင်မလားဒီလိုရေသက်မချတော့ဘူးဘုန်းကြီးတွေရှိပဲဒီငါတောင်းကြည့်ပြီးပြန်မယ်ပြန်လာဟုတ်လားအခုဒီပြောမပြီးကြသေးဘူးရှိုးမြင့်လူရေသက်မချဘူးရေသက်မချဘူးလို့ပြောတာကနော်အဒီလူမှုရေးလေးကြောင့်ရေးသက်ချတယ်ဆိုတာမျိုးသဘိတ်တုတ်တယ်ဆိုတာမျိုးဟာနော်အဲဒီသီလပတုပါရံနဲ့မှာသီလပတလောက်ကြည့်ပြီးဥပါရံတော့ကြည့်မသွားသေးဘူးနော်လက်ချင်းမို့လုတ်တယ်ဆိုတာဒီလုတ်ချင်းကိုဘုဘက်မှာဥပါဒံစွဲလို့လုတ်တာမျိုးတော့မကြည့်ပါဘူးနော်ဟာဒါကတော့သူ့တို့မှာဘုရားပြောတာပါလေလက်ငင်းရှားမယ်လက်ငင်းပြရမယ်တရားကဘုမှာလေခန္ဓာကိုယ်မှာလက်ငင်းပယ်ရမယ်တရားခန္ဓာကိုယ်မှာလက်ငင်းပွားရမယ်တရားခန္ဓာကိုယ်မှာလက်ငင်းမြင့်မောက်ပြုရမယ်တရားခန္ဓာကိုယ်မှာနော်ပါပါပြပယ်ဆိုင်ပွား၄ပါးလုံးဒီခန္ဓာကိုယ်မှာရှိနေတာ ਨੇ ခမရတို့ကျုပ်ညံနေဟိုးပြီးပြီးနောက်တွားပြီးတော့လုံးမရှိပါနဲ့တဲ့ဒီကဒုက္ခမိလောင်နော်ပါပါပြဒုက္ခမိလောင်နေလို့ဟိုကအနာဂတ်ပြဿနာမသိခင်အတိတ်ပြဿနာမရှိခင်မရှိခင်ဟောဒီခန္ဓာကိုယ်ကြီးမိလောင်ပြောင်းသွားလိမ့်မယ်သာပြောတာနော်မှန်ပါဗျာအဲ့တော့ဒီခန္ဓာကိုယ်မှာလက်ငင်းတောင်းနေတဲ့မိကိုညေဒုက္ခနဲ့သမှုရိယဒုက္ခကိုသိသမှုရိယကိုပဲနော်မှန်ပါဗျာမက္ခကိုပွားဒီရောဓာကိုဆိုင်အောင်လုပ်ပါဒီလိုနေနော်မှန်ပါဗျာဟောဒီနေရာလေးနောက်တစ်ပတ်တော့ဆက်ပြီးချိန်ရတယ်ကျွန်တော်ဘုန်းကြီးတွေလည်းပဲနဲ့အပေါက်ငန်းလေးတွေစိုးအောင်နော်ဘာလို့တိတ်နာကထင်းတင်ကားလို့နော်ဟောပါဗျာဝိနည်းမှာတခါတည်းရှိသေးတယ်အစ္စီကစူရအစ္စီကစူရဆိုတာဘုရားလက်ထက်ကတော့စစ်ထွက်ကံပုဂ္ဂိုလ်ကရေးရကြီးပြူကြတဲ့အမျိုးမျိုးအစ္စီကစူရနော်နောက်အဲ့အရာကလွဲတော့ဒီဂါပတိစူရခုကတော့ဂါပတိစူရလေးထည့်လို့ရဟုတ်ပါဗျာအလိုတော်ဆိုတော့ယဟန်တော်များသင်္ကားမရှိဘူးဆိုရင်ညာတိပဝါရိတလို့ညာတိပဝါရိတဆွေမျိုးရင်လည်းကြည့်ရမယ်ပြင့်ပိတ်ထားတဲ့ပုဂ္ဂိုလ်ရင်လည်းကြည့်ရမယ်အဲ့ဒီပုဂ္ဂိုလ်ဤထံဆိုရင်တော့သူကသင်္ကားတောင်းဝင်ရှိစေရယဟန်တော်များသင်္ကားတောင်းဝင်ရအောင်ချုံနေကြတယ်ဟမ်မှန်ပါဗျာအဲ့တော့ဆွေမျိုးတန်သင်္ကန်းတောင်းနိုင်တယ်အဲ့လိုမှမဟုတ်ဘူးတပည့်တော်ကိုပစ္စည်းလေးပါဒါသာဝင်မှတ်တော်မူတာဆင်းတော်ဘုန်းကြီးကရမ်းလည်းမတောင်းပါဘူးသူစိန်တို့ကမလျှောက်တော့မလျှောက်ကြဘူးပြန်ပိတ်တောင်းမှကြောက်လို့လားအဲ့လိုလျှောက်ထားရင်လည်းပဲကသင်္ကန်းတောင်းလို့ရှိအဲ့လိုမှညာတိပဝရိတမဟုတ်ဘူးဆိုလို့ရှိရင်သင်္ကန်းတောင်းလို့ရှိတောင်းလို့ရလာရင်အဲ့ဒီသင်္ကန်းကိုပြန်ပွေးရတယ်ဒေသနာပြန်ကြရတယ်သူကအာဘတ်တဲ့နေဝိနေပြီပါစိတ်အာဘတ်နော်မှန်ပါဗျာအဲ့တော့ခုကရှေးခေတ်ကတော့ဆရာတော်လည်းပြောနေနေကြပါလေဝိဇာခါအကြောင်းမှကြီးယောသမီးသူ့ယောသမီးတယောက်ကြောင်းတာရောမြဆွန်းစားပြင်လိုက်တာတာရောမြမိုးရွာနေတော့တစ်စက်မိတ်မှရေချိုးနေကြတယ်ဟုတ်ပါရဲ့ဟာဟာအဲ့လိုရေချိုးနေကြတာမြင်တော့ဩတာရောမြလည်းသင်္ကားမပါဘာမပါနဲ့အဲ့လိုအောင်းမေ့ပြီးတော့ဒီမိုးရေကံသင်္ကားဆိုပြီးတော့ဒီဝတ္တဝါဒိကမိုးရေကံသင်္ကန်းဆိုတာရေချိုးတဲ့အသင်းမှရေတနုပ်အသင်းမှဒီဘက်ဗမာကတော့
ဒီကနုတ်ပင်းမိုင်ကိုခေါ်ရမယ်နော်မှန်ပါဗျာအဲ့သူကအတိုင်းဒါလေးကအခုဦးမင်းတို့ဝင်နေတဲ့ပင်ငါးလောက်မရှိဘူး6ခွာပြီ6ခွာနဲ့4ခွာလောက်ပဲဒီကဲနော်မှန်ပါဗျာပင်ငါးသပီးသားလေးဒါမဲ့အခုဝင်နေတဲ့ပင်ကနေရာဦးလင်းတို့ယောပနာဘိဗုတုပဒစီဝရပမာဏစီဝရံကာရပိယအတိရိကံဝါစေရဏကံပါစိတ်တိယံဆိုတဲ့သိက္ခာပုဒ်ရှိတယ်။ယဟန်တပါးဟာဘုရားရှင်ရဲ့ပင်ကနဲ့အတိုင်းသာပြုခဲ့ရင်တော်လကောင်းပို့ခဲ့ရင်တော်လကောင်းဖြတ်ပြရမယ်နော်ပါပါဘုရားချက်လည်းပြရမယ်ပါစိတ်အားပါလေဘုရားဒါတရားဆက်ရှိတော်ပြဒနာနဲ့ဝင်လာအဲဒီသိက္ခာပုဂ္ဂိုလ်ဘာသိက္ခာပုဂ္ဂိုလ်နာမည်ပေးလိုက်ဆိုနန္ဒသီရသိက္ခာပုဂ္ဂိုလ်နန္ဒသီရသိက္ခာပုဂ္ဂိုလ်ဘုရားရှင်ရဲ့ညီနန္ဒဒီအာနန္ဒမဟုတ်ဘူးနော်ပါပါဘုရားနန္ဒမင်းသားဟုရေဆွဲဒီတာဝရင်္ဂလက်ရည်နန္ဒမင်းသားနော်မှန်ပါဗျာညီတော်မင်းသားပုစိန်ကြီးတခြင်းဟုတ်လားမှန်ပါဗျာအဲ့ဒီညီတော်မင်းသားဒီကအာနန္ဒာနဲ့ညီတော်မင်းသားနဲ့တခြားတယ်အဲ့ဒီနန္ဒမင်းသားကဘုရားရှင်ရဲ့သင်္ကန်းနဲ့ပမာဏတူစွာချုပ်ပြီးဝင်လို့နန္ဒရဟန်းပေါ်လေဒါကြောင့်သူနန္ဒသီရသိက္ခာကိုအဲ့ဘုရားရှင်ရဲ့သင်္ကန်းပမာဏကဘယ်လောက်ရှိသလဲဆိုတော့ဝဝုဒ္ဒတိယောကုဒ္ဒဝုဒ္ဒတိယပိရိယံတတန္တရာသဟဝုဒ္ဒတိယောဘုလိုရာကဘုရားရှင်ရဲ့အထွာနဲ့ဘိုးထွာအရိယနော်အနာ6ထွာဒီတိုင်းလည်းဝေရမယ်ဦးဇင်းတို့အဲ့ဒါကိုရှင်စောတထမစ်သုံးတော်တို့မှာခောက်ချူးတက်ဆိုရဲဒါကလေးရလာပြီးဒီမှာဒုက္ခဘွေးနေတာနော်ဟာမှန်ပါဗျာဘုရားဘလောက်ကြီးတော်တယ်လို့ဆိုရင်ဘုရားရှင်ရဲ့တထတထဟာဦးဇင်းတို့ရဲ့လေးတော်ဘွေးရှိဟုတ်ပါဘူးဒီကလေးရဘုရားကိုယ်တည်းကြီးနော်သိသိကြီးသွားတယ်အဲ့အဲ့ဒီဂါထာလေးညာရှင်စောတထမစ်သုံးတော်မစ်သုံးတော်ဆိုတာကဘုရားရှင်တထဆိုမြေစီမဘူရိကဘတော်ကိုဇိုးတို့လို့ပြောတယ်ဟုတ်လားမြေစီမဘူရိကဆိုတာအဲ့ဒီမြေစီမတိုင်းသားယောက်ျားရဲ့အထွာနဲ့သုံးပါတို့မှာခောက်ချိုးတက်ဆိုတာဦးသိန်းတို့ပိစံတွေတိုင်းသားတော်လေးမြန်မာနိုင်ငံမြေစီမဒေသတွေပါမှုနော်မှန်ပါဗျာသူကတော်တော်ရိုင်းနေရာဆိုပြီးတော့ဦးသိန်းတို့ပိစံတရအဲ့ဒီပုဂ္ဂိုလ်တွေကခောက်ချိုးတက်ဆိုတာကမိစမဘူရိသသုံးကွာတည်းကတဝက်ထတက်လိုက်ပါဆိုတထွာကိုထတက်နော်မှန်ပါဗျာလေးကွာကွဲဘုရားတထွာဆိုဦးဇင်းကြီးလေးကွာကွဲရှိအဲ့ဒီတဲ့နည်းနည်းလေးရော့သင်ကဒီအတိုင်းဒါတိုင်းတော့မလုပ်အောင်အဲ့ဒီတိုင်းတော့နည်းနည်းလေးရှော့ရမယ်နော်တထွာကြီးကြီးရှော့တလက်မကြီးကြီးရှော့ပါအဲ့ဒီတိုင်းကဝေကြည့်စဉ်သင်္ကန်းကြီးကနေလိုက်မို့ဘူးဘုရားရှင်ရေမှန်ပါရဲ့ဟာပို့ထွာနဲ့ကိုပို့ထွာဆိုတာကြတော့အခုသင်္ကန်းနဲ့အကိုက်ပါဟုတ်လားမှန်ပါရဲ့ဟာပို့ထွာနဲ့အဲ့တော့ဘုရားလည်းပဲသိမကြီးတော့ပါဘူးဘာကြောင့်လဲဆိုတော့ဘလို့ပဲရှင်အာနန္ဒာဘုရားရှင်ရဲ့သင်္ကန်းကိုဝတ်ပြီးတော့လာခဲ့ဦးတယ်ဘုရားသင်္ကန်းကိုရှင်အာနန္ဒာဝတ်ဘူးတယ်နော်တရားတန်ဃာတော်များကအဝေးကလာနေတာကိုမြင်နေတာဘုရားရှင်ကြွလာတယ်လို့ထင်ပြီးရုပ်ရုပ်တွေဖြစ်ကြတယ်ဟုတ်လားမှန်ပါဗျာဒီလိုကြီးမဲ့ကြီးမဲ့လူနဲ့ဘာနဲ့နည်းနည်းတချို့လက်မရရှိသေးဘူးလေလက်မဟုတ်ဘူးဗျာကြောင်းဆရာလာတဲ့အခါကြောင်းသားလက်မလို့နော်အဲ့ဒါနဲ့အနာရောက်တဲ့အခါကျရှင်အာနန္ဒာဖြစ်ဟာဘုရားပင်ကဒီလိုဝင်လာဟမ်အဲ့တော့ဘုရားရှင်ရဲ့အရာဟာရှင်အာနန္ဒာအရက်နဲ့မကွာဘူးဘုရားရှင်တို့ဦးဇင်းတို့က78တောင်ရှိတယ်လို့ပြောထားတာနော်အာသာရတာဟတ်ထုတ်ပြီးတော့
တဆက်ရှိတောင်ရှိတယ်ဆိုတော့ဘုရားအရက်ကြီးကဦးမင်းတို့ရဲ့စိတ်မိုးနေဘယ်တော့လဲပဲဘုရားရှင်ရဟာမကြီးပါဘူးနော်ဟုတ်ပါဘူးဗျာဒါလို့လဲဆိုတော့အိန္ဒိယမှာစီယောသုဒ္ဓနာဌာနကကျူးပေါ်ထားတဲ့ကာနာကူရီတိုက်ပြီးသွားလို့ဆိုတဲ့အားကြီးကြီးလိုက်တဲ့အခါကျတော့လည်းပဲဝင်ရထွက်စရာတကားပေါက်တင်ဟာ6ပေလောက်ပဲရှိတယ်ဆိုတော့ဘူးနော်6ပေလောက်ပဲရှိတယ်ဆိုတော့ဘုရားရှင်ရဲ့အရက်တော်က6ပေရော့ရော့မေဇိမာတိုင်းကຢາတော့ပြောလို့ပြောရရှိပါတယ်အရာမောင်းကောင်းကောင်းဆောင်းဆောင်းမောင်းမောင်းပုဂ္ဂိုလ်ကြီးတွေဆိုသူကမဟာပုရိသခေါ်လို့ခေါ်ရရှိတယ်ဟုတ်ပါဘုရားဆိုတော့6ပေနီးပါးတော့ဒီဗုဒ္ဓဘုရားရှင်ရှိရှိလို့မဟာပုရိသရဲ့ပါတယ်ပေါ့နော်ဟုတ်ပါဘုရားရက်ထောင်တော်မောင်းမောင်းအဲ့တော့အခုဝတ္တဝါတိကာဆိုလို့ဒီလိုမိုးရံပင်ကောပေါ့ဒီမှာဝတ္တဝါတိကဆိုတော့ဝါဆိုပင်ကအဓိပ္ပာယ်ပြန်ပြရပါဦးနော်မှန်ပါဗျာဝတ္တဝါတိကဆိုရဝတ္တဆိုတာဝါဝါမိုးဝါတိကဆိုတာမိုးခူတာနော်ဆိုရဆိုတာပင်ကဝတ္တဝါတိကဆိုရမိုးခူရဲ့အချိန်မှာဝတ်ရမယ်ပင်ကဝါဝါဆိုပင်ကအဓိပ္ပာယ်ရတယ်နော်မှန်ပါဗျာအဲ့တော့ဝါဆိုပင်ကဆိုတော့ဦးဇင်းတို့ဘုရားဘုရားရှင်လက်ထက်ကပင်ငန်းကိုတူဖို့ရှောက်ထားရတာဝိဇ္ဇာကလည်းဒီအောင်နော်ဘုရားရှင်ကလည်းငါ့ကိုကဟပတိစီဝရတူဖို့ရှောက်ထားတာဟာဘာလို့လဲဆိုတော့ကဇီဝကလည်းဒီနှစ်ယောက်ရှိတယ်နော်ဟုတ်ပါဗျာအဲ့လိုနှစ်ဦးနှစ်ယောက်ရှိတဲ့အနေကသင်္ဃာလူပါနေကြတော့သူတို့ပြောခဲ့တဲ့စကားလုံးလေးဝရံယာစာမိဆိုတဲ့စကားလုံးကြီးနော်မှန်ပါဗျာဝရံစုကိုယာစာမိတောင်းပန်ပါဤဆိုတော့ဘုရားရှင်ကအတိတ်ကံတဝရတတ္ထကတာတတ္ထကတာတတ္ထကတာတို့မြည်ပြီးအတိတ်ကံတဝရစုပေးခြင်းမှလွတ်မြောက်ကုန်ဤဝါစုပေးလို့ပြေးတာမရှိဘူးတဲ့ဥပမာနော်ပါပါဗျာဘုရားရှင်မပေးဘူးပဲတို့ရတယ်ဥသောစိန်တို့ဆင်းတော့ပေးတယ်ထင်းပြီးတော့ဆုံးလို့တော့ရှိဘူးမတော်ဘူးလားဟမ်တောင်းရပါတက်စီဘုရားတော်မှဆုံးမပေးဘူးပါပါဗျာအဲ့တော့ဦးဇင်းတို့ကလည်းခင်ဗျားတို့လူချင်းမှပြီးတော့ဆုံးပေးလိုက်တာပဲနော်အေစီတံပတ္တိတံတုံချံခိဗမေဝသမိတ်စီလိုအပ်သောဆုနဲ့တလုံးတဝါဒီပြည့်စုံပါစေလို့ဆုပေးလိုက်။ထပြန်သွားတော့လည်းခါကုန်းကြီးနဲ့ပြန်သွားတာပါပဲ။ကြောက်မှာပါဘူး။နော်။ဆာမင်ဒီကြီးနဲ့ပြန်သွားတာပါပဲ။ဘလောက်ပဲလှပါစေ၊ကြမ်းမှာပါ၊ရပါစေဆုတောင်းတော့။ဦးဇင်းတို့ကဘလို့ပဲဆုပေး။မှန်ပါဗျာ။အဲ့ဒါဘာနဲ့ပတ်သက်ပြီးနားမလည်ဘူးနော်။မှန်ပါဗျာ။အဲ့တော့ဘုရားရှင်ကအတိတ်ကံတော်ရာတထာကတာတထာကတာတို့မြည်ဒီမှာစုပေးခြင်းမှလွံ့မြောက်ကြကုန်ဘူးဟာစုမပေးကြဘူးစုပေးဦးထုံးတာမရှိဘူးတော့အရှင်ဘုရားတပည့်တော်တို့တောင်းမဲ့စုဟာအနဝိဇ္ဇဝရနော်မှန်ပါဗျာအနဝိဇ္ဇဝရဆိုတာဘာလဲဆိုတော့အပြည့်ကျင်းသောစုအနဝိဇ္ဇဆိုတာအပြည့်မရှိဘူးဆိုအတိတ်ပဲနော်မှန်ပါဗျာဝရဆိုတာစုအနာဝိဇ္ဇဆိုတာအပြည့်ကင်းတယ်အပြည့်မရှိဘူးအဲ့ဒီအပြည့်မရှိဘူးဆိုတဲ့စုတွေကဘာလဲဆိုတော့ဝိဒါကာကြီးတောင်းလိုက်တဲ့စုကခကြီးသွားရဟန်းတော်များကိုစွန့်လို့ရာဟုကိုကပ်ခွင်းမှန်ပါလားအဲ့ဒါလိုပဲသင်္ကန်းရှားပါးတဲ့ယဟန်ပန်ကတော်များကိုမိုးရေကန်သင်္ကန်းကပ်ခွင်းစသည်ပေါ့ဗျာဟုတ်သူဇီဝကဆင်းဆရာကြီးကလည်းတန်လာတော်များပင်ငန်းရှားပါတဲ့ကဂါပတိဇီဝရလို့ခေါ်တဲ့ဆွေမျိုးလည်းမဟုတ်အိမ်မှန်လည်းမထားတဲ့တကားတကမာများသူတဲ့ပင်ငန်းခံယူပိုင်ွက်ဒါမျိုးတောင်းပါတယ်ဒီလိုလူဝင့်ပေါ့နော်မှန်ပါဗျာသူတို့တောင်းနေစီပါဘာတောင်းတယ်ဆိုတော့ပေးခွင့်ဆိုတဲ့စီတောင်းမှန်ပါဗျာပေးခွင့်
ရရပါလို့ဤလူခွင့်ရရပါလို့ဤဆိုတဲ့စုတောင်းဥဒ္ဒဇိန်လို့တောင်းတဲ့စုကဘာလဲဥဒ္ဒဇိန်တို့ကရခွင့်ရရပါလို့ဤကိုညာဟုတ်လားယူခွင့်ရရပါလို့ဤပြစ်မလာဘူးလားလို့ပြပါတယ်ခင်ဗျာသူတို့စုနဲ့မတူကြောင်းရနော်ပါပါဆရာအဲ့တော့သူတို့စုကပေးခွင့်ကိုတောင်းတဲ့စုဟာအနဝိဇ္ဇသူအနဝိဇ္ဇဝရဆိုရင်ယူခွင့်ကိုတောင်းတယ်ဆိုတဲ့စုကဘာဖြစ်သွားမလဲရှိအနဝိဇ္ဇဆိုတာအပြည့်မရှိဘူးဆိုတော့အနဝိဇ္ဇရဲ့ဆန့်ကျင်ဘက်ပါဠိစကားလုံးမှာတာဝိဇ္ဇလို့ခေါ်တယ်နော်ပါပါဆရာတာဝိဇ္ဇအပြည့်နဲ့တကွာဖြစ်တယ်တောင်းတယ်လူချင်းလိုတောင်းဆိုရဟာတာဝိဇ္ဇဝရအပြည့်စီကိုစုတိုင်းဒီနေ့ဒီကကြီးဥဒုံတို့ဒီကမကြီးတော့အေးမြတော့ကဒါဝါလူသင်္ကန်းကပ်ပြီးပြန်နော်မှန်ပါဗျာသူတို့လည်းရည်ရွယ်ချက်တစ်ခုခုတော့ရှိရမယ်ဟုတ်လားရည်ရွယ်ချက်တစ်ခုရှိရမယ်ဆိုတာကအတေကြီးများဘဝထူးထူး၌ကျင့်တဲ့ကျင့်စားခဲ့ရသည်ရှိတော်ဤသင်္ကန်းဟူရာချင်းကြောင့်အဝိဇ္ဇာနဲ့ပတ်သက်ပြီးတော့မချိုးငဲ့အောင်ဒါအများတောင်းပကြတာဒီမှာနော်မှန်ပါဗျာဒါကြီးဥဒ္ဓဘုရားတော့ဒီဟာမျိုးမရှိတော့ပါဘူးရှိတော့ပါဘူးဗျာဆိုပြီးတော့များနော်အများတောင်းနေများတောင်းမဲ့လို့ရှိရင်ဦးဇင်းတို့ဘုရားဘာသာအမြင်ရတော့ဒါတာဝိဇ္ဇဝရနော်မှန်ပါဗျာဒီဘင်္ဂကိုဒီကခြင်းကြောင့်နတ်လိုက်ချစ်တော်စီစဉ်၊လူလိုက်ချစ်တော်စီစဉ်တို့ရရှိခံစားရပါလိမ့်ဤလူများတောင်းခဲ့မိရင်ဘုရားကြိုက်ပါမလားလို့ကြိုက်ပါဘူးဒီစုမျိုးမရမပေးဘူးဟုတ်လားမှန်ပါဗျာဒါလူခွင့်တောင်းတာကိုပေးတဲ့စုရလားအဲ့ဒါကိုအနဝိဇ္ဇဝရဆိုတော့အပြစ်မရှိတဲ့စုကြည့်တဲ့အတွက်ဗုဒ္ဓဘုရားရှင်ကခွင့်ပြုခဲ့တယ်။သံဃာတော်များလိုအပ်နေတာကိုလှူပိုင်ခွင့်။ဒါပဲဟုတ်လား။မှန်ပါဗျာ။ဟိုမှာကိလနာယဟန်များကိုရာဟုလှူပိုင်ခွင့်။ခီးသွားယဟန်များကိုခီးမသွားခင်။ခီးသွားမဲ့ယဟန်ဖြစ်တဲ့အတွက်ဆုံးခံစားရဖို့အချိန်မရနိုင်ဘူးလို့လားဦးသွင်းနေ။မှန်ပါဗျာ။အဲ့ဒါလို့ဂမိကယဟန်တော်များလို့ခေါ်တယ်ဂမိက။ပါဠိတော်မှာတော့ပါဠိတော်ဂမိကပေါ့နော်။ဟုတ်ပါဗျာဒီတစားကြီးတွားကြတယ်တွားကြတယ်ဟန်တော်များကိုဆွန်ရာဟုကပ်ပိုင်ခွင့်သင်္ကန်းရှားနေတဲ့တန်ဃာတော်များကိုသင်္ကန်းလူပိုင်ခွင့်ဆိုတော့ရှေးခေတ်ကသင်္ကန်းနေရတော့သိပြီတန်ဖိုးကြီးရမှာဒီခေတ်ကတော့တန်ဖိုးကြီးလာပြီသင်္ကန်းနေရနော်မှန်ပါဗျာတော့ဦးဇင်းတို့လည်းပဲမပူလာရဲဘူးဒီလောက်ကြီးလာတဲ့တန်ဖိုးတွေဟုတ်လားပါဗျာဘုရားသူအထိုက်လျောက်စိရနာအားလျောက်ဆိုတာပေါ်လာတဲ့သင်္ကန်းนี่ဒါဘာလဲဆိုတော့သာသနာတော်အနေနဲ့ကြည့်ရင်ယဟန်တော်များမတောင်းမဲနဲ့ရတဲ့သင်္ကန်းဟာသူစင်နေပေါ့ဗျာနားပါဗျာဟုတ်ကတိသင်္ကန်းလို့ပေါ့တက္ကမကြီးရေကျိုးကျောင်းတော့ကတိမရှိသေးဘူးလို့ပြောလို့ခင်ရင်အဲ့ဒါကတိမမြောက်ဘူးနားပါဗျာဟုတ်လားဒီလိုပဲပေါ့ခုလေဥတ္တကြီးရေကျိုးတို့ကျောင်းတော့ဝါသင်္ကန်းကမဲ့လို့မရှိဘူးလို့ပြောလို့များဒါဆိုရင်ဒီဝါသောသင်္ကန်းကမစင်ကြယ်တော့ဘူးနော်ဟောသူစေတနာနဲ့ပြစ်လာတဲ့ကိစ္စစင်စင်ကြယ်ကြယ်ပြစ်လာတယ်ဦးဇင်းကလည်းတောင်းတာမဟုတ်ဘူးနော်ဒါတော့အဝရအပြစ်မရှိသောစုအားလေတော့ဆိုတာရှိကဒီသာသနာ့ပုဂ္ဂိုလ်ကိုခေါ်ရမှာမဟုတ်ဘူးဗျာဝိဒါကာရဏဒီလိုဇီဝကတွေပေါ့နော်မှန်ပါဗျာသာသနာတော်နဲ့ဥဘောအင်ညာနေပြီတာဘုရားရှင်ဒီဥတော်သာသနာတော်ကိုပြီးပြီးတော့အသိဉာဏ်ရခဲ့တယ်ဘုရားရှင်ရဲ့သာသနာတော်ကြီးထမ်းဆောင်နေကြတဲ့ယဟန်တော်များကလည်းပဲအဲ့ဒီတရားဓမ္မတွေရဲ့ဥဒန်းနဲ့ပြည့်စုံပြီးပါ့ကိုမှီးပြီးသူအသက်ရှင်နေရတာဒါဥဘောအင်ညာနေပြီတာနော်သာရာကအနာရာကစဘောအင်းညာနေပြီ။အင်းယာတီထောင်လူပေါင်း၌နေသောသူများနဲ့အင်းယာမဆက်ယဟန်မြတ်လို့ခေါ်တဲ့ပုဂ္ဂိုလ်များပေါ့။ယဟန်မြတ်မြတ်ကလေးကိုထဲလိုက်ပြီးသူစဉ်။ဟုတ်လား။နင်းနေတော့အမြတ်ထုတ်တယ်လို့မအောင်မိပါနဲ့ဟုတ်လား။
ရှိကနေပြီးပါဠိဘာသာပြန်တဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်နှစ်ဦးဟာအချင်းချင်းမီးတွဲပြီးတော့နေကြတယ်လူအကြည့်ကြည့်ပြီးတော့လူတဲ့နဲ့ပုဂ္ဂိုလ်ဟမ်ဟဲ့ဘယ်လူသာပုဂ္ဂိုလ်ရှိရတယ်တော့အကျိုးရှိမဲ့တရားမျိုးအကျိုးရှိမဲ့လမ်းညွှန်ဘုရားကနေ့လှူဒန်းလေဆိုတာဒါနလုပ်ငန်းဒါနလုပ်ငန်းဆိုတော့ဒါစေရနာဒါနဆိုနှစ်မျိုးရှိနော်မှန်ပါဗျာဝိတုဒါနဆိုတာသင်္ကန်းလို့ရှိတို့ပဏတ်တို့ရက်တို့ဒါဝိတုပစ္စည်းမှန်ပါဗျာစေရနာဒါနဆိုတာကအဲ့ဒီဝိတုပစ္စည်းတွေကိုသံဃာတော်များသုံးဆောင်ပါစေဒီကရင်ထဲကထွက်လာတဲ့စေရနာစေရနာတရားနော်မှန်ပါဗျာတတ္ထာဆိုတဲ့ကြည်လင်မှုနဲ့ရှင်းလာတဲ့စေရနာတရားတွေယုံကြည်မှုနဲ့ရှင်းလာတဲ့စေရနာတရားတွေအဲဒီစေရနာတရားလေးကဘာနဲ့ရှင်းလာသလဲလို့ဆိုတော့ဦးဇင်းတို့အဘိဓမ္မာနိယပြောစေရနာဆိုတာစေတသိက်ပဲနော်မှန်ပါဗျာသူကဘာနဲ့ရှင်းလာသလဲဆိုတော့မဟာကုသိုလ်ဒါနကာမောဒရာကုသိုလ်လို့ပြောတယ်နော်မှန်ပါဗျာမဟာကုသိုလ်ဟောဆိုဇာလုံငန်းလုပ်တယ်ဆိုမဲ့ဟုတ်ဘူးဟုတ်လားမှန်ပါဗျာလောကုတ္တရာလုပ်ငန်းလုပ်တယ်မဲ့เจ้าဖို့เจ้าလုပ်တယ်ဆိုရင်ဒါမဲ့ကုသိုလ်ပေါ့နော်အခုကာမောဒရာကုသိုလ်ဖြစ်တယ်မဟာကုသိုလ်ကုသိုလ်ခေါ်လိုက်တယ်နော်မှန်ပါဗျာမဟာကုသိုလ်အဲ့ဒီမဟာကုသိုလ်စိတ်နဲ့ရှင်တဲ့စေရနာတရားပေါ်လာဟာလာအဲ့ဒီဖြစ်ပေါ်လာတဲ့စေရနာတရားလေးဟာလောကီကုသိုလ်စေရနာလေးပဲဒီလောကကုသိုလ်စေရနာလေးဟာဘာဖြစ်လာလဲဆိုတော့မဂ်ရှင်ပါနဲ့ရှင်တဲ့မဂ်စိတ်ဥပ္ပါဒေဘူးနော်ပါပါဗျာအဲ့ဒီမက်ဆေ့ချ်တော့ပါ၄ခုနဲ့ဆက်သွဲပြီးတော့သူကတဖန်ဟောနေလောက်ကြည့်ဟမ်မက်ဆေ့ချ်တော့ပါ၄ခုနဲ့ရှင်တော့တော့ကူထိုကုသိုလ်နဲ့ရှင်တော့သမာဓိတ္တိအစရှိတော့မဂ်ရှင်ရှိပါဆိုအကြည့်ပြဒီကုသိုလ်ကမက်ကုသိုလ်ကိုနှွဲသွားလို့ရတယ်ပါပါဗျာအဲ့လိုနှွယ်သွားလို့ရတဲ့ဖြစ်ရတာဖြစ်တဲ့အတွက်အခုသင်္ကန်းလူချင်းထီးလူချင်းဗနလူချင်းရက်လူချင်းဆိုတဲ့အလူဒါနကုသိုလ်စေရနာဟာဒီအရေးကြီးတယ်နော်မှန်ပါဗျာဒီစေရနာအရေးကြီးတယ်ဒီစေရနာလေးဟာဖြူးနေရမယ်ဆင်းနေရမယ်ဆိုတာကဘယ်လိုဖြူးနေရမယ်ဆင်းနေရမလဲလောကီကုသိုလ်လို့ဆိုပေမဲ့လို့ဒီမှာညာနာသံပြုတ်ပြီးဟိတ်သုံးပါရှိတယ်เนาะရှင်ပါဘုရားအာလောဘဟိတ်အာဒေါသဟိတ်အာမောဟဟိတ်ညာနာဝိပယုတ်ပြီးဟိတ်နှစ်ပါးရှိအာလောဘဟိတ်အာဒေါသဟိတ်เนาะရှင်ပါဘုရားအဲ့တော့ညာနဲ့ရှင်ပြီးတော့ပြူလာပြရမယ်ဟုတ်လားရှင်ပါဘုရားညာနဲ့ဘယ်လိုရှင်မလဲညာလေးနဲ့ဒီဒါနကိုရှင်းကြည့်နော်လူကျင်တာလေးမပါဘူးနော်ဟုတ်လားဒါနာတွေမှာလူကျင်တာလေးပါလာရင်ကိလေသာနယ်တွေပြန်ဝင်သွားတော့လောဘလေးပါလာလောဘလေးပါလာရင်ဒီဒါနဘာဖြစ်သွားသလဲဆိုတော့ဥဒ္ဒေစိတ်တော့မှမဟုတ်တော့ဘူးနော်မှန်ပါဗျာဥဒ္ဒေစိတ်တော့မှမဟုတ်တဲ့ကိုယ်တော်စစ်စစ်ကလေးဖြစ်ဖို့အခုလိုဒါနပြုတဲ့နေရာမှာကာမဂုဏ်အာယုန်ဒီပုံမှာတင်းနေတဲ့စိတ်ကလေးလောဘစိတ်ကလေးဒီဒါနဝတ္ထုပစ္စည်းတွေကပြန်လာမယ်ဆိုတဲ့စိတ်ထားလေးချက်ထားလိုက်ပါနော်မှန်ပါဗျာတူရန်လိုက်တဲ့ပစ္စည်းလေးတွေနဲ့ပတ်သက်ပြီးတော့သံဃာတော်တွေမှာနေကြထိုင်ကြတဲ့သံဃာတော်များသုံးဆောင်ပါပဲဆိုတဲ့အမြင်သာသနာတော်အတွက်ပုဂ္ဂိုလ်လူလာလည်းမဟုတ်ဘူးနော်မှန်ပါဗျာ
ပုဂ္ဂိုလ်လိုပဲပုဂ္ဂိုလ်လည်းမလူလိုက်နဲ့သာသနာတော်တွင်မှနေကြထိုင်ကြတဲ့သာသနာတော်များလူပုဂ္ဂိုလ်တူလာကြတော့ကျင်းမြောက်သွားကြတယ်နော်မှန်ပါဗျာကျင်းမြောက်သွားတယ်သံဃာကိုတူပါသံဃာကိုတူတော့ပုဂ္ဂိုလ်ဆိုရင်ကျင်းသွားတယ်မှန်ပါဗျာအဲ့ဒါလို့ပုဂ္ဂိုလ်ဆိုရင်ကျင်းတာကဘာလဲသံဃေဒိဏမဟာပဏာသံဃေဒိဏီအရှင်စီဝပူဇီတော်ဘုရားဘုရားသကလုံးကြီးနော်မှန်ပါဗျာသံဃာကိုလူချင်းဒီမြတ်သောအကျိုးရှိဘာကြောင့်မြတ်တယ်လဲပုဂ္ဂိုလ်၌တင်းနေတဲ့ပုဂ္ဂိုလ်ဇွဲခြင်းလို့ဒါပဲဟုတ်လားမှန်ပါဗျာပုဂ္ဂိုလ်ဇွဲခြင်းလို့သာသနာတော်ကြီးတစ်ခုလုံးမှရှိနေတဲ့သံဃာတော်ကိုယူမှတ်ပြီးပူလာပုဂ္ဂိုလ်ဇွဲတဲ့အများကြီးမြတ်တယ်သံဃေဒိန်နေအဟိစီဝပူဇော်ဘဝိတ္တိသံဃာအားလူရင်မာကြီးတလူပဲသဘောထားပါခင်ဗျာနော်ဟုတ်ပါဗျာဒီလူမြုပ်လိုက်တယ်ကွာသူ့လူလာနဲ့တန်ခါလူလာနဲ့အတူတူပဲလို့သဘောထားလိုက်ပါဒါတော့ဒီအစင်းမြင့်တာနော်တန်ခါဟုတ်ပါဗျာတန်ခေဒိဋ္ဌိအရှင်စုကပူစီတော့ဘဝိတ္တိပူစီတော့မဟုတ်ဘူးပူစီတော့ဟုတ်လားငါအားလဲပူတော်သူညီဤပေါ့အဲ့တော့ဒီအဲ့ဒီစိတ်စေရနာလေးထားတယ်ဒီစိတ်စေရနာကဘယ်မှာဖြစ်တယ်လဲအဲ့ဒီစိတ်စေရနာဦးဇင်းတို့သင်္ခါရခန္ဓာမှာဖြစ်တယ်။ဟောဦးဇင်းဆောမပါဗျာ။သင်္ခါရခန္ဓာမှာဖြစ်တယ်စိတ်နဲ့ရှင်နဲ့စေရနာလေဟုတ်လား။ဆောမပါဗျာ။စေရနာတရားသရာတရားလေးဆိုသင်္ခါရခန္ဓာမှာဖြစ်တယ်။အဲ့ဒီသင်္ခါရခန္ဓာမှာဖြစ်တဲ့စေရနာသရာတရားလေးဟာဒေါသကင်းနေတယ်ဒေါသကင်းနေတယ်မောဟကင်းနေတယ်ဆိုရင်ဥပါဒံပါမှာလေ။မပါဘူး။ဒါကပြန်ကြည့်ရအောင်နော်မှန်ပါဗျာဥပါရံမပါဘူးဥပါရံကင်းနေတဲ့အခိုက်အတန့်လေးဟာလောလောဆယ်ကြီးမှသင်္ခါရလေးဟာတာမန်သင်္ခါရခန္ဓာလေးဖြစ်နေတယ်သင်္ခါရဥပါရံနဲ့ခန္ဓာမဟုတ်ဘူးနော်မှန်ပါဗျာဒိုချင်နာလေးပါနေရင်ဥပါရံလေးပါနေဆွဲလေးပါနေငါသင်္ခါလူရလို့ငါသမီးကြည့်ရပါလို့ငါသားကြည့်ရပါလို့လူစီဘယ်လိုခံစားရပါလို့နော်ဒေမာတဲ့ဒီပေါ်ပါပါလို့စတယ်ပေါ့ဗျာအဲ့ဒါလိုများကာမဂုဏ်စည်းစိမ်ကိုတင်းသွားတယ်ဆိုရင်လူကျင်နာလေးပါမလားဘုရားပါပါရဲ့ဗျာဒုက္ခဒါနာလေးပဲမို့လားပါပါဗျာအဲ့ဒီဒါနာလေးဟာဥပါဒံလေးတင်းသွားတဲ့အွယ်ဒီစေတနာဟာဥပါဒံနဲ့ရှင်သွားတယ်ဒီသင်္ခါရခန္ဓာလေးကဘာဖြစ်သွားလဲသင်္ခါရဥပါဒံနဲ့ခန္ဓာလေးဖြစ်သွားတယ်နော်ပါပါဗျာသင်္ခါရဥပါဒံနဲ့ခန္ဓာလေးဖြစ်သွားရင်ဘယ်ပြန်ရောက်သွားတယ်ဆိုတော့ဒုက္ခကိုပြန်မညှို့ဘူးလားညှို့ပါတယ်ဒုက္ခသစ္စာနေတဲ့ပြန်ရောက်တယ်ရောက်ပါတယ်ခင်ဗျာဒုက္ခသစ္စာနေတဲ့ပြန်ရောက်တဲ့ဒါနဖြစ်တယ်ဆိုရင်ဒီဒါနကျူရတာဟာနေယာနိကသံ္ဓရာလုံးမြောက်ဒီဒါနဖြစ်ပါမလားသံ္ဓရာပြန်လေသံ္ဓရာပြန်ခုတယ်နော်မှန်ပါခင်ဗျာအဲ့ဒါလို့သံ္ဓရာပြန်ခုတဲ့ဒါနဖြစ်အောင်ဦးဇင်းတို့ကများဟောဒီသင်ကဝေ့ရတာထိုက်တာမှမလားလို့ထိုက်တာမှဘူးဒါရကမကျူတဲ့သင်္ကန်းကိုနော်ဒကာရကမကိုသံတရာနဲ့ပြန်ပြီးလိုချင်အောင်မြတ်ဥစဉ်တို့ဟောယူမယ်ဆိုရင်မှန်ပါဗျာဒီသင်္ကန်းနဲ့ဥစဉ်တို့နဲ့မထိုက်တော့ဘူးဟုတ်လားမှန်ပါဗျာဆိုတော့ဟောမိပေးမိတဲ့စုကလည်းဘာဖြစ်သွားလဲဆိုတော့တာဝိဇ္ဇစုအပြစ်ရှိတဲ့စုဖြစ်တော့နော်မှန်ပါဗျာဒါဒကာကြီးတို့ကဘာလဲလိုချင်တဲ့နတ်စုတွေလူစုတွေဒီမှာဤသင်္ကန်းလူချင်းကြောင့်တလုံးတဝါတဲ့ပြည်စုံတွေတကြီးလူများလုံးလိုက်စုပေးတဲ့ပုံကအပြစ်ကင်းတဲ့စုပေးတာလားအပြစ်ရှိတဲ့စုပေးတာအပြစ်ရှိတဲ့စုပါဗျာအပြစ်ရှိတဲ့စုပေးရကြတော့မယ်ဟိုဘုရားစကားအရာပြောရင်နော်မှန်ပါဗျာမိသားခါတို့ဟိုဇီဝကဆရာကြီးတို့ရှောက်တဲ့စကားအရာသူတို့ရဲ့နဝိဇဝရဆိုတဲ့စကားလုံးကိုထောက်ပြီးပြောတာနော်မှန်ပါဗျာကျမ်းပါမှုတွေထွင်းနေတာမဟုတ်ဟုတ်ပါဘူးဟိုဓမ္မကြီးတွေဒကာကြီးတွေဟိုရှိရဒကာကြီးတွေဒကာမကြီးတွေပြောခဲ့တဲ့စကားလို့ဟုတ်လားဥပဒကဥပဒိကဒကာမကြီးတွေပြောခဲ့ရှိရတွေကပြောခဲ့တဲ့စကားလို့နော်အနဝိဇ္ဇဝရစကားလုံးရှိဆိုတော့ကမြတ်သောစုဝါအပြစ်ကင်းသောစုဘာအပြစ်ကင်းရမလဲ
อุปาทานติอุโตนี่เนกะโลดติอุปาทานติอุโตอติเนกะโลดติสุจิยะนะมามาครับเจ้าเนี่ยปกปู่ก็เลยไอ้สิเจ้าเนี่ยสุรอดอ่ะดิมาโกสิทธิ์เทมาสิเนี่ยสิรนาตราเตียเนี่ยบลาติอินอาก้าวมะเลยถ้ากูจุตุอ่ะไม่จี้ได้กูตุอาจี้เลยสัวน้ําไม่ได้เนาะมามาครับบลวะกุตุสุเลยสักลงสิ ဘလောကုတုကုတုအာကြီးတယ်ဆိုတာလောကီမှာတော့သုံးနေမှာဝူပါဝါလို့ဆိုတာနော်စိတ်ဓာတ်အင်အားမှန်ပါဗျာစိတ်ဓာတ်အင်အားဆိုတာဥဒုစိန်ကိုဦးဇင်ပြောရရင်ရောဟုတ်လားမှန်ပါဗျာဒါလောက်ထိကြီးတယ်လေဆိုတာတကယ်ရင်းမဲ့ဥဒုစိန်ကျွေးမဲ့မွေးမဲ့မရှိတော့ဘူးဟုတ်လားမှန်ပါဗျာဒါသမီးကလည်းနှင်းချလိုက်ပြီးမရလည်းနှင်းချလိုက်ပြီးအင်းကထွက်လာရပြီဆိုရင် ดูสิอธิกรรมล่ะงาตีတော့มั้ยฮะมันคันเลยเหรอมันคันเลยอยู่เนาะบาลุบวันษาด้วยช่าတော့มั้ยปู่ล่ะมามาครับตาเนี่ยไม่ยาเนี่ยหนีรุ่งอ่ะดูสิต้องษาได้ตัดติชิมั้ยไม่เอาครับไอ้ดูมามันมีกูก็รู้สูแล้วเฉยใจเนื้อสุตะร้องษาผิดกูสิ ร้องหน้าผิดกูตัดติจองพั่วล่ะเนี่ยมามาครับเนื้อสงโจดาเนาะหรอตัดติก้องล่ะเออแล้วโลกะนี้มาดิสิทธิ์ตัดติสุดาบดุมาหามีกูก็รอมากูมาอากูก็รอมั้ยสู่ได้เฉยเนาะตัดติดิถั่วล่ะตุญะอากูเนี่ยได้เฉยนึงอ่ะเปาะติเปาะพั่วนี่หนีล่ะได้สิทธิ์ เต็นล่ะเเม้ล่ะครับอลุบลุบเยล่ะเเม้ซีวาช่าเยล่ะเเม้เนาะตะเท้เพียงนี่ลุบหน่อยล่ะเเม้ตัดติสิล่ะเเม้ครับครับสิทธิ์ตัดเองอ่ะบลาวที่จี้ไปเลยฮะเอริสิทธิ์ตัดเองอ่ะก้องล่ะเเม้เนี่ยพุทธพยาสิปริณิพพานสังฆ์นี่ပြောตัวไปตู้ยกจี้กูตัวสะดุฏฐสาณะตมะบัตรเนี่ยตีสอดตัวเลยมาหน่อ စိတ်ဓာတ်တင်းပြီးတော့ဒီယုတ်ကြည့်ကိုသူဆောင်းသွားတာအသက်80ယုတ်ကြည့်နော်မှန်ပါဗျာအသက်80ယုတ်ကြည့်ချောင်းနှစ်တိတိဒုက္ခခံပြီးကြည့်နေလို့ဒီမှာပင်မနှွမ်းနေမှုအခြေခံရနေတဲ့ယုတ်ကြည့်မှန်ပါဗျာသူစဉ်တို့ဆရာတော်စဉ်သွေးချပါရဖမ်းထားတဲ့ယုတ်ကြည့်မို့လားလို့မှန်ပါဗျာဟမ်ဆရာတော်ကြီးဆိုရင်သွေးချပါရဖမ်းထားတယ်အင်္ဂလိပ်ကြီးကဟိုတောင်းလွှဲထောင်ထဲမှာ မန္တလေးမော်အိတ်လာလို့သူစဉ်ဟုတ်လားမှန်ပါဗျာအဲ့လိုအိတ်လာလို့သွေးချပါထို့တူပဲမြတ်လို့ကျုပ်တို့မှာလဲကျမ်းမာတဲ့စိတ်ဓာတ်ရှိလိုက်ရင်တော်တန်ဖြားလို့နာလို့မရတော့ဘူးဟုတ်လားဟုတ်လားရုပ်တက်တီးကပါလက်ဆတ်ဘာဖြစ်လို့လဲဆိုစိတ်တက်ကရုပ်ကြမ်းမာလက်ဆတ်လာတဲ့ဘယ်အလုံးမျိုးမစိုးလုံရဲကန်ရဲလုံနိုင်ကန်နိုင်စသည် တတိတူပွားလားမှန်ပါဗျာအဲ့တော့အခုဘာလုပ်တာလဲဒါနလုပ်တယ်ဆိုတာစိတ်တက်မြင့်တင်ပေးလိုက်တာနော်စိတ်တက်ကိုမြင့်တင်ပေးလိုက်တာကိုယ်စိတ်တက်ကိုတစ်ဆင့်မြင့်ပေးလိုက်မှန်ပါဗျာမပြီးရဲ့မကမ်းရဲ့မလူရဲ့မတန်းရဲ့ဆိုတာဝိဒ္ဓကန္တဝိဒ္ဓကန္တဆက်ပြီးဒီစိတ်တက်မျိုးလေးပြစ်လာတယ်နော်မှန်ပါဗျာနောက်ပြီး ဘာဖြစ်လာတယ်မလဲအဲ့လိုဒီစိတ်ဓာတ်တင်းလာတဲ့မားလာတဲ့ဆိုကျွန်တော်တို့စိတ်ဓာတ်ကိုညှောက်ပေးလိုက်တာမဟုတ်လားမှန်ပါဗျာနော်သဒ္ဓါနဲ့စီရင်တာသူကညှောက်ပေးလိုက်တဲ့အတွက်ကိုယ်ခန္ဓာကိုယ်ကြီးလည်းကျမ်းမာတန်ဆောင်းလာတယ်ဉာဏ်ဉာဏ်သွေးတွေလည်းတက်လာနော်မှန်ပါဗျာဉာဏ်ဉာဏ်သွေးတွေတက်လာတယ် ကိုကိုကိုအာကူလာရတဲ့ချိန်မှာကြံတက်ဖန်တက်လာကြံထုတ်တက်ဥဒ္ဓောစိန်ကြတော့ဒီမှာမှန်ပါဗျာကြီးရဲ့လိုက်နေရတဲ့ဘဝကဆိုညံထွက်လာလို့ဒီမထွက်ဘူးအဲ့ဒါကြောင့်မှန်ပါဗျာလိုက်နေရကကိုလို့မမို့တော့ဘူးနော်ဟုတ်လားညံမထွက်ဘူးနော်ကိုကကိုဟောကြီးနေရကနေပြောဖို့ဟောဖို့ဒါကအစင်းသားလာပြီနော်မှန်ပါ
်ပရိသတ်တခုကိုငါခေါင်းဆောင်ရတော့မေးဆိုရင်ဘုရားစိတ်မှန်ပါဘုရားနဲ့မရတော့ဘူးလိုက်တော့လေးလာတော့မှမလားမှန်ပါလေဟေးနတ်မှန်ပါဘုရားလေးလည်းသုံးကြပါလို့ဖြစ်လာနော်ကိုယ့်အကူအကူလာတယ်အဲ့တော့ဒီမှာဒါနတို့သီလတို့ဆိုတာညာဘာဝနာအတွက်ဒီကနေစိတ်ဓာတ်အင်အားမြင့်ပေးလိုက်တဲ့လုပ်ငန်းတွေပါနော်မှန်ပါပါဟုတ်စိတ်ဓာတ်အင်အားမြင့်ပြီးလုပ်ပေးလိုက်တာဖြစ်တယ်ဆိုညာလေးနဲ့ရှင်ပြီးတော့ဥမာဆိုကြပါလို့ဟုတ်လားဦးမင်းတို့ဗုဒ္ဓဘာသာကအနိစ္စဘာသာဆိုပြီးတော့တချို့ကလည်းဒီအစိုးမြင်ဝါဒတွေပြောတယ်နော်မှန်တော့ယထာဘူတဝါဒ realism ပါပဲဟုတ်လားမှန်ပါပါဟုတ်ယထာဘူတဝါဒရှိတာကိုရှိတဲ့အတိုင်းပြောတယ်မမြင်တာတော့မမြင်ဘူးပြောပါလေနော်အဲ့ဒီမမြင်တာကိုကြောက်ပါလို့ညာလို့ပြောတာနှံ့မှာမဟုတ်ဘူးနော်ဟုတ်ပါဘူးခင်ဗျာကြောက်ပါလို့လည်းမလှမ်းဘူးချစ်နေပါလို့လည်းခင်ဗျာတို့ပြောတာအင်းခိုင်းတာနော်ဟုတ်ပါဘူးခင်ဗျာကြောက်လည်းမကြောက်ပါနဲ့သူ့ကိုဖက်လည်းမထားပါနဲ့မှန်ပါခင်ဗျာနော်ကြောက်လည်းမနေပါနဲ့ဖက်လည်းမထားပါနဲ့ဟုတ်လားအဲ့တော့အလူဝံပုဂ္ဂိုလ်လည်းအနေစားပဲသူရမ်းတဲ့ပုံကိုလည်းအိိ့စားပဲသူမဟုတ်ဘူးပေါ့အိိ့စားဒီလက္ခဏာလေးတင်ကြည့်လိုက်ပါနော်မှန်ပါတင်ကြည့်လိုက်တော့ဒီသုံးခုလုံးဟာအိိ့စားဆိုတဲ့စီချောင်းနဲ့စီးနေဟုတ်လားမှန်ပါတယ်အိိ့စားဆိုတဲ့စီချောင်းနဲ့စီးနေတဲ့အရာဝတ္ထုသုံးခုတူဦးတူဦးဟုတ်လားဦးထွန်းစီဒီဗုဒ္ဓအဓိမာအရာပြောရမယ်ဆိုနာရောပြင်ဓာလေးဖမ်းမိပြီဆိုပြီးတော့ခန္ဓာ၅ပါးရဲ့ရနော်မှန်ပါဗျာတစ်ခုခုကိုမြရှားလို့ရမလားဆိုလိုတာကနော်မှန်ပါဗျာသင်္ခါရခန္ဓာလေးကိုကြံခန္ဓာ၅ပါးကငါတို့တော့ပြင်မင်းပြီပြရတယ်ဆိုပြီးတော့သင်္ခါရခန္ဓာကခန္ဓာ၄ပါးရဲ့အမိအွယ်ကိုခံနိုင်မှာမလားမမဘုရားပဲလုပ်ပါဦးနေဟုတ်လားထို့တူပဲရူပခန္ဓာကလည်းပဲကြံခန္ဓာ၅ပါးမင်းတို့ငါ့အကုန်မှီနေကြငါတာဝန်ယူမယ်မင်းတို့မမြဲခြင်းတော့မမြဲဒါပေမဲ့လို့ငါမြဲပြီမယ်လို့ငါတာဝန်ယူရမရောက်အောင်ခန္ဓာ၅ပါးတစ်ခုနဲ့တစ်ခုအဲ့ဒါလို့တာဝန်ယူလို့မရဘူးမရောက်အောင်ပုဂ္ဂိုလ်ကိုယ်လေးနဲ့ပြန်ကြည့်လဲဟုတ်လားမှန်ပါခင်ဗျာအဲ့ဒါတော့ပြန်ကြည့်မမြဲတဲ့အနိစ္စလက္ခဏာတွေမှာရှိနေတဲ့တရားတွေနော်မှန်ပါဗျာအဲ့လိုတရားတွေထဲမှာဟောဒါနပစ္စည်းတွေပါတယ်ဒါနလုပ်ရင်ဒီလည်းပါတယ်ဒီဒါနရဲ့အကျိုးခံစားရတဲ့ဉာဏ်တန်ဃာတော်လည်းပါတယ်နော်အဲ့လိုညံလေးနဲ့ကြည့်ပြီးလှူလှမ်းလိုက်တဲ့အခါကျတော့ဘယ်မှာသွားဆွဲမလဲပုပ်ကိုလည်းဆွဲလို့လူကံပုပ်ကိုလည်းဆွဲလို့မရဘူးနော်မှန်ပါဗျာလူဘဝတုရောဘယ်လိုမရလူတဲ့လူရမ်းတဲ့ပုံကလည်းကိုယ့်ကိုယ်ကိုကြည့်ပြီးတော့ခိတ္တအားဖြင့်တော့အစွဲလေးပြတ်သွားမယ်ပေါ့ဗျာဒီအမြင်လေးမြင်လာတယ်ဟုတ်ပါဗျာအဲဒီလိုမြင်နေတဲ့အချိန်နောက်ဒီညာကသိကြီးလာတယ်ဝိပဿနာညာဝင်လာတဲ့ဆိုတာရောဟုတ်လားဟုတ်ပါဗျာအဲလိုဝင်လာတဲ့ညာလေးနဲ့ရှင်းပြီးတော့လုံးလိုက်တဲ့ဒါနနော်သီလဆောက်ပြီးတဲ့မနေ့ကဆောက်ပြီးတော့ဒီသီလဒီအမြင်မြင်လိုက်ပါဗျာဝိပဿနာအခြေခံသီလဝိပဿနာအခြေခံဒါနနော်အဲ့လိုလေးမြင်လာတော့ဘလို့စိတ်ဓာတ်မြင်လာတာနဲ့တကယ်ကြီးနဲ့ညာအင်အားကောင်းတာညာအင်အားကောင်းလာတာနဲ့တကယ်ကြီးနဲ့ညာဆိုတာပညာပါပဲနော်ပညာအင်အားကောင်းလာတယ်ပညာဆိုတာဘာလဲသမ္မာဒိဋ္ဌိဆိုသမ္မာဒိဋ္ဌိဆိုတာဘာလဲဝိဇ္ဇာပဲနော်ပါဗျာအဲ့ဒီအင်အားကောင်းလာတာနဲ့အပြတ်လောကီဒုက္ခတွေကလွတ်အောင်ရှောင်နိုင်လာတယ်လောကီပစ္စည်းတွေနဲ့အတွေ့အတာကင်းလာတယ်မဲလာတယ်ဘုန်းကြီးတွေနော်မှန်ပါဗျာဓမ္မလေးနဲ့ဖြတ်ကြည့်တယ်ဒီလာလေးနဲ့ဖြတ်ကြည့်တယ်ဝိပဿနာအမြင်လေးသွန်းသွင်းပြီးတော့နော်မှန်ပါဗျာအဲ့လိုဖြတ်လိုက်လို့ဆွေးနွေးတွေ့အတာအမြင်အပြုကင်းလာတဲ့အခါမဲလာတဲ့အခါလူမြောက်ရင်နေလေးတွေတစ်ခုရောက်ဟုတ်လားဒါနမီပြီးရောက်ဒီလာမီပြီးရောက်ရောက်ပါရဲ့ခင်ဗျာအဲ့လိုလေးရောက်လာတာလေးနာရုကျုပ်တို့ပါလေဒီကစေရနာတရာမှီပြီးတော့
စိတ်ဓာတ်အင်အားတိဆောက်လို့ဟုတ်လားမှန်ပါဗျာတဖြည်းဖြည်းတိဆောက်ပြီးတော့ဉာဏ်ဓာတ်ပညာဓာတ်အားကောင်းအောင်လုပ်ပြီးတိဆောက်လာကြတယ်နော်အဲ့တော့ဂနေဒါနဟာလည်းပဲဒီစောစောကပြောတယ်ဦးဇင်းတို့ဘက်ကဆိုလို့ရှိရင်နာဝိဇဝရနော်မှန်ပါဗျာအပြည့်ကင်းသောဆူအပြည့်ကင်းသောဆူဆိုတာဘာလဲဥပါဒံနေကကျင်းအောင်ကျူးစွာအားထုတ်နိုင်တဲ့နော်မှန်ပါလေ။စေတနာတို့ကျူးစွာအားထုတ်နိုင်တဲ့သရာတရားတို့ကျူးစွာအားထုတ်နိုင်တဲ့ပညာတို့ဆိုတဲ့တရားတွေကိုရပါတယ်နော်မှန်ပါအဲ့ဒါလို့ရလို့လောကီကပြေးထားတဲ့အမှုလေးတွေနည်းနည်းကျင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 ်းသွားတယ်ဆိုရင်အပူလေးတွေနည်းနည်းသွားတယ်ဆိုရင်အပူတွေညော့သွားတယ်ဆိုရင်တောကတွေညော့သွားတယ်ဆိုရင်ပရိဒေဝတွေညော့သွားတယ်ဆိုရင်လုံးဝကင်းတယ်လို့မဆိုလို့ပြီးပါဘူးနော်မှန်ပါဗျာအဲ့ဒါလို့ညော့သွားတယ်ဆိုရင်ဒီမှာအပူညော့တာနဲ့အေးတိုးမလာဘူးလားဒါပဲပြောတာနော်အပူညော့သွားရင်အေးတိုးလာတယ်နော်မှန်ပါဗျာအစွေးဓာတ်ကင်းသွားရင်ခိုင်မာမှုကြီးများလာတယ်ဘုရားရှင်မှန်ပါဗျာအဲ့ဒီဓာတ်ကလေးကဘာကြည့်လဲသူကခန္ဓာ၅ပါးထဲမှာမပါဘူးဟမ်မှန်ပါခင်ဗျာခန္ဓာ၅ပါးထဲကလွတ်နေတဲ့တရားတွေအဲ့ဒီတရားလေးကတော့ဉာဏ်နဲ့ပုဂ္ဂိုလ်စောက်တည်တဲ့ပုဂ္ဂိုလ်ပွားများတဲ့ပုဂ္ဂိုလ်เนาะဒါနရှင်သီလရှင်ဘာဝနာယောဂီပုဂ္ဂိုလ်တွေအားကိုးရတယ်เนาะမှန်ပါခင်ဗျာအဲ့တော့ဒါနလုပ်လို့သီလစောက်တည်စောက်တည်ဘာဝနာပွားများပွားများโลภะเนก็ลดออกโลธะเนก็ลดออกโมหะเนก็ลดออกอโลภะสีรณาอโทธะมิตรอโมหะปัญญาปัวมาနိုင်အောင်ကျူးစွာအားထုတ်နိုင်ကြပါလိမ့်မယ်